အဲ့လိုပြောဖို့တော့မင်းတို့အသိဉာဏ်နဲ့ပဲကြောက်နေရှင်းပြအခုဆက်ရေးနေထားရကျတော့ပြီးရင်တင်ပေးပါမယ်ဆက်ရေးချုံကိုကြည့်လိုက်တဲ့ဆိုရင်အများတို့အနေထားဘယ်လိုဖြစ်နေပြီလဲနေပြီးတော့မှတချို့ပြောင်းရွှေ့ဖို့အတွက်အထောက်အကူပေးနေကြပြီဆိုတာတွေကျတော့မပြောချင်ဘူးเนาะကျွန်တော်တို့ဒါတော့အများစုတွေလေအသိဉာဏ်နဲ့ပဲဘယ်သူသွားဆွာလိုက်လဲတော့မသိပါဘူးတော်တော်လေးပြောတော့ပါလေပြောလဲပြောတင်နေပါပြီအဲ
နဲ့ဇွတ်ယုတ်လိုက်တာပဲအဲ့တော့တော်တော်အဲ့ဒီအကြောင်းကိုသူပြောလာတာဖြစ်ပါတယ်လမ်းဘေးအဆင့်သာရှိတဲ့အောင်မင်းနဲ့တတို့ဆော့လို့ရဲ့ lobby စကလုံးတွေဂျင်းတွေထဲမှာလက်စားမှုတွေထဲမှာမျောပါနေကြတဲ့သူတွေကိုအသိပညာရဲ့အစစ်အတန်းအစစ်ပုံစံကိုပြောပြလာတဲ့ဥစ္စာကျွန်တော် reaction ပြန်လုပ်ပေးလိုက်ပါတယ်ဒီထားလိုက်လို့ပါပဲမိတ်ဆွေတို့လည်းကျွန်တော် video မှာ comment ရေးနေတဲ့ကျွန်တော်တွေလည်းဆွေးနွေးကြပြောကြဆိုကြရအောင်ပါဒါဒီလာတော့ပြန်ပြီးတော့ဆွဲခေါ်ဖို့လိုတယ်လို့ကျွန်တော်မြင်ပါတယ်ဆွဲခေါ်လို့လည်းပါမယ်လို့တော့မထင်ပါဘူးမိတ်ဆွေတို့ဘယ်လိုမြင်လဲ comment မှာရေးပေးကြပါဦးသူတို့တွေကိုလော်ပေးနေတဲ့လူတွေကလမ်းဘေးအဆင့်သာရှိတဲ့အဲ့ဒါကိုဘယ်လိုတိဖို့လိုလဲဆိုတော့ဒီချာလေးကိုဆွဲအတွေးခေါ်လေးနဲ့ပြောပြလာတာဖြစ်ပါတယ်လူတယောက်မှာအခြေခံတိမှုနယ်ပယ်ဆိုတာရှိအဲ့ဒီလူတယောက်ရဲ့အခြေခံတိမှုနယ်ပယ်ကိုဘာလို့ခေါ်လဲဆိုလို့ရှိရင် तू ကကြားသည့်မြင်သည့်ထီသည့်ထီပြီးတော့တိလက်တန်းပြောနေတာဖြစ်ရနော်တော်တော်လေးလက်ဆော့ဖတ်အကောင်နဲ့လုံရီကြိုက်ရဲရှိတယ်ကြံရီဖန်ရီလည်းရှိတယ်ပြောရင်ပြောတဲ့တိုင်းလည်းလုံနိုင်တယ်လက်ရှိမှာတော့ဒီလူငယ်ကားစားတယောက်လည်းဖြစ်တယ်နောက်ကျတော့ကြားမိတဲ့တဲ့ရင်ရဒီတာပိုင်းနဂါတို့ပါလို့လည်းဆိုရင်ဒါတော်လာရေးလူငယ်ကော်ရက်တံပါပဲဖွဲ့ထားတယ်ဆိုပြီးကျတော့ကြားလိုက်ပါလေဒါလားမသေချာသေးလို့ကျတော့လည်းဘာမှမပြောသေးပါဘူးဒါဟာအတွေးခေါ်တဲ့အမျိုးမြင်ရှိတဲ့လူငယ်တွေရဲ့လုံရီကြိုက်ရီဖြစ်ပါတယ်ကျတော့ထက်လည်းငယ်ပါတယ်ဒါပေမဲ့လေးစားဖို့ကောင်းပါတယ်တကယ်လည်းကျတော့ထက်တော့ပါတယ်တိတာပေါ့ကွာအာယုံခံစားမှုနဲ့တိတာပေါ့ဥမာသူအဆက်မပြတ်လေးလာနေတဲ့အဆက်မပြတ်စာတွေဖတ်နေရဆိုတာကိုသူပြောလာတဲ့စကားတွေနားထောင်ပြီးသိနိုင်တာဖြစ်ပါတယ်။မျက်စိနဲ့မြင်လို့သိတာ၊နားနဲ့ကြားလို့သိတာ၊ထိတွေ့လိုက်လို့သိတာအဲ့လိုမျိုးသိတဲ့သိရှိတယ်ဆိုရင်အဲ့ဒီရဲ့အသိကအခြေခံသိမှုနယ်ပယ်အစစ်လူတယောက်ရဲ့အခြေခံသိမှုနယ်ပယ်အစစ်တာမှန်ပဲပေါ့ကွာ။မင်းတို့လူဖြစ်လို့အဲ့လိုဒီဥမာလူတယောက်တက်နေတာကိုမြင်တယ်အဲမြင်သွားတယ်ဒါရှင်းရှင်းလေးပါပဲ။တက်လိုက်လို့မကောင်းဘူးနားနဲ့ကြားတယ်မကောင်းမကောင်းဘူးမကောင်းကောင်းတာကိုကောင်းတာတော့အခြေခံသိတာဒါလူတယောက်ရဲ့တာမန်အတိပေါ့အဲ့ဒီရဲ့တာမန်အတိထဲနေတယ်ဆိုရင်တော့သူကဘာဖြစ်လဲဆိုလို့ရှိရင်တိရိစ္ဆာန်ဖြစ်တိရိစ္ဆာန်ရှင်းနေရမယ်နော်ဒါတည်တည်ကြာလေးပြပြတာသူနေပယ်ထဲနေသွားတယ်ဆိုလို့ရှိရင်တိရိစ္ဆာန်အစင်မှာဖြစ်နော်တိရိစ္ဆာန်အစင်ထဲမြင်တာကတော့တာမန်သိမှုနေပယ်အဲ့ဒီတာမန်သိမှုနေပယ်ထဲမြင်တာကျတော့ဘာဖြစ်လို့လဲဆိုလို့ရှိရင်တွေးခေါ်စဉ်းစားနိုင်စွမ်းနဲ့ပေါင်းပြီးတော့မှသိတာကျတော့သူကသူ့ရဲ့အသိပညာအစင်ကမြင်သွားပြီဥပမာဆိုကြပါဆိုเนาะကြားသည့်မြင်သည့်တော့ပြောနိုင်တယ်เนาะဖတ်အားကောင်းเนาะကြားသည့်မြင်သည့်ထက်ပိုတဲ့အသည့်တိလာပြီဆိုလို့ရှိရင် तू ကကျတော့အတွေးခေါ်တာမန်ထမ်းနည်းနည်းလေးမြင်တယ်အုံနောက်ရှိတယ်ပေါ့ဗျာဘယ်လိုခေါ်လဲတစ်စင်းပေါ့เนาะအတွေးခေါ်အလုံးအစစ်တင်းမြင့်3-4အဲ့လိုမျိုး4ကြပါပဲအဲ့လောက်ထိတာအဲ့လောက်ထိတာမှာပဲဟိုတွေးမတတ်တဲ့အနေထားဖြစ်နေတယ်ကြယ်ပဲဒီကောင်တွေကြီးလိုက်ရင်လည်းတရားတရားလည်းတော်တော်ရုပ်ဆိုးပါတယ်ဗျာဖြစ်လိုက်ရင်လည်းရုပ်ပြစင်ပြဖြစ်နေတယ်အာကျရတဲ့သူတို့လည်းအာကျရမရှိဘူးကြောက်လားဆိုတော့လည်းပြည်သူတွေဖျက်ချောင်းတယ်ပြည်သူတွေကကြောက်လားဆိုတော့လည်းပြည်သူတွေကမကြောက်ပြန်ဘူးမကြောက်တဲ့ပြည်မှာကိုပဲသူတို့လှုပ်လို့အခုလိုပြောဆိုရင်ဟိုမှာဆရာလာဆိုဝေးရေးသလိုဆိုရင်ဂျီနိုဆိုက်ရနေဒီမိုဆိုက်ဖြစ်နေပြီဒီမိုဆိုက်ဆိုတော့ကျွန်တော်လည်းနည်းနည်းရှင်းပြချင်ပါဒီမိုဆိုက်ဆိုတော့လက်ရှိအာဏာရထားတဲ့အစိုးရကနေပြီးတော့ဒီအုပ်စုလိုက်ဒီဂျီနိုဆိုက်ဆိုတော့အတိုင်းဝိုင်းလိုက်အစုဖွဲ့လိုက်တတ်တဲ့ဥစ္စာအားဂျီနိုဆိုက်ဒါလက်ရှိအာဏာရထားတဲ့လူကစိတ်ထည့်ထည့်သလိုနီးတဲ့ပုံစံအတိုင်းတတ်နေတဲ့ဥစ္စာကြတော့ဒီမိုဆိုက်ကိုခေါ်ပါတယ်အခုကအဲ့လိုဖြစ်သွားပြီအဲ့တန်းနဲ့ဝင်ပါပြီဒါကိုရေးဆပြီးတော့ရေးသားပြောဆိုလာတာကြတော့ကျွန်တော်တို့လူခွေရင်ကုန်ကြီးဥက္ကမြုံမြင့်ဖြစ်ပါတယ်အဲ့ရနေပြီးတော့ဆရာလာဆိုးဝေးကဒါတော်တော်လေးကောင်းတဲ့စကားလုံးရွေးချယ်မှုဆိုပြီးပြောထားတာဖြစ်ပါတယ်အဲ့လိုလူမျိုးတွေရဲ့လက်အောက်ခံဖြစ်နေတဲ့အဆင့်တော်မှာပဲတော်တော်ဝက်ဖြစ်နေသေးပါလေဒါတော့မှပဲဒီ lobby ရဲ့စကားကိုအယူရခံပြီးရုံနေတာဒီမှာကိုယ်ဆွဲပြောတာနားထားကြည့်ပါတော်တော်လေးကောင်းပါလေပါလို့ရှိရင်ဒါကတော့ဒုတိယအဆင့်ဖြစ်တယ်ဥပမာဟိုကျွန်တော်တို့ဆက်ရှင်းပြနေနော်ဆက်ခေါ်နေဥပမာဟိုပြီးခဲ့တဲ့ဒါနဲ့နေကြီးရမှာဖြစ်သွားတဲ့ဖုန်းကြီးတွေအများကြီးကိုဆက်ကဆက်ကတက်လိုက်တယ်ဒါပြီးမဲ့ဆက်ကဆက်ကဘာပြောလဲဆိုလို့ရှိရင်ဒီဟာတွေဒီ PDF တွေကရင် PDF တွေဖြစ်ပါတယ်ကဲမီဒီယာတွေကိုငါတို့တက်လိုက်ပါတယ်ဆိုပြီးတော့ပုံနဲ့စာနဲ့ဆိုရှယ်မီဒီယာမှာတင်လိုက်တယ်။အဲ့ဒီမှာအသိပညာကြားသိမြင်သိအစင်းတော့ပဲရှိတဲ့ဒါဟာဒါနမူနာပေးပြောကြားနေတာဖြစ်ပါတယ်။ဒီလိုမျိုးဟိုဟိုတန်းနေဖြတ်နေတာတွေကိုလည်းကိုမြင်နေကြားနေရတာနဲ့ဘယ်လိုမျိုးဖြစ်လာလဲဘယ်လိုမျိုးဟိုတွေးခေါ်ရမလဲဆိုတာကိုယူရမဲ့ပုံစံပြောပြနေတာဖြစ်ပါတယ်။
ဒါဟာဘူးဒါအနေနဲ့ဒါဟာယူသိမ့်တဲ့သင်ကန်းစာအနေနဲ့ဖြစ်ပါတယ်ကျွန်တော်တို့လေကိုထက်ကြီးကြီးကြီးတိဖြစ်စေငယ်တိဖြစ်စေကိုထက်အတွေးခေါ်ကောင်းတဲ့စာဖတ်အကောင်းတဲ့ဆိုရင်ဒါဟာတရားနဲ့တရားလေးစားမှဖြစ်ပါတယ်တန်ဖိုးထားမှဖြစ်ပါတယ်ကောင်းပြီကိုဒါဟိုဘက်ကောင်တွေတိဖို့လိုပါတယ်တစ်ဖက်ရန်သူဒါမှပဲတန်ဖိုးထားရဲဆိုတဲ့ဥစ္စာကိုလည်းကျွန်တော်တို့တွေတတ်နိုင်တ
င်မှုဖြစ်ပါလေ။ကြားတိမြင်တိမြင်တိအစင်းတော့ပဲရှိတဲ့ကောင်တွေကိုမင်းတို့အုပ်စုကတင်လိုက်တယ်။ဘာဖြစ်လဲဆိုတော့မင်းတို့နေလို့ရတဲ့လူတွေကတာမန်အုံတော့အစ်င့်ပဲရှိတယ်လေ။နော်။တာမန်အုံတော့အစ်င့်ပဲရှိတယ်။တာမန်အုံတော့အစ်င့်ပဲရှိတော့မင်းတို့ကဘယ်လိုလဲဆိုလို့ရှိရင်ဒီမှာဓာရီကဗဒက်တွေငါတို့တက်လိုက်တာဒီမှာချိန်ဆဆိုပြီးတော့မှမင်းတို့လိုမျိုးตามันอติอติสิทธิ์ไปရှိတဲ့កောင်မျိုးအဲ့လိုမျိုးအောင်မင်းတို့កောင်တွေကလင်လိုက်တယ်အဲ့တော့မင်းတို့ရဲ့တိမှုနယ်ပဲက normal ပဲရှိတယ် normal ပဲရှိတယ်ဘယ်လိုမျိုးလဲကြားသိမြင်သိပဲရှိတော့တော့ကြောင့်မင်းတို့မျက်လုံးနဲ့စာရေးထားတယ်ဒါဒီပရက်ဒီပရက်ငါတို့တက်လိုက်ဒီစာရေးထားတယ်ပရက်ရုံတော့ပဲအဲအာဒါတော့ငါတို့စစ်တပ်ကပရက်ကိုတက်လိုက်တာလက်ကုတ်ကြီးတယ်ဘာဖြစ်တယ်ညာဖြစ်တယ်အေးအဲ့ဒါကမင်းတို့ရဲ့အောင်မင်းတို့ထောက်ခံတဲ့သူတွေအားလုံးရဲ့အသည့်ကအဲ့ဒီအသည့်ပဲရှိတယ်။တာမန်ပေါ့ကွာ။လူဖြစ်ရုံတော့ပဲ။မင်းတို့အသည့်ကလူဖြစ်ရုံတော့ပဲ။အဲ့ဒါကြောင့်မင်းတို့အောင်မင်းတို့ကလှည့်စားနေတာ။အဲ့တော့မင်းတို့ဒီအာဒီယာဒီဗဒက်ဟုတ်လားမဟုတ်လားဆိုပြီးတော့မှစင်ရင်စင်းစွမ်းနိုင်စွမ်းနဲ့တီးဖို့အတွက်မင်းတို့မှာ knowledge တွေရှိရတယ်။နော်။အဲ့လောက်တကြော်လည်းဝေဝါပြီးထင်ပါတယ်။အဲ့ဒါလည်းပေါင်းဆက်ပြီးတီးတဲ့အသည့်ကြတော့မင်းတို့တီးမှုနဲ့ပဲအစင်းမြင့်သွားတယ်။နော်။တီးမှုနဲ့ဆွဲခေါ်ပါလေ။ဒါကခေါ်လို့ပါဒါကပေါင်းဆက်တီးဖြစ်တယ်ဘလို့ကိုယ့်ရဲ့စဉ်ဉင်စဉ်းစားနိုင်စွမ်းနဲ့ပေါင်းဆက်ပြီးတည်တဲ့ခါကျတော့မင်းတို့ရဲ့အတ္တကတာမန်တည်တဲ့တစင်းမြင့်ပြီးပေါင်းဆက်တည်မြင့်အဲ့ဒါမြင့်လာကြတော့ရှိလို့ရှိရင်သူကစဉ်လို့ခေါ်တယ်အာယုံခံစွားနိုင်စွမ်းနဲ့အာယုံရဒါကကြတော့ဒေဝစကုရဲ့အောက်မှာတော့ကြာတယ်ဒေဝစကုညံဒေဝစကုကြီးကမရောက်ပါဘူးအဲ့ဒီစစ်ကိုရတဲ့သူဆိုလို့ရှိရင် तू ကအဲ့ဒီအသက်အသိပညာရဲ့ knowledge ရဲ့ဉာဏ်ရဲ့ဒိဋ္ဌာရဲ့အာယုံပေါင်းဆက်ပြီးတော့မှတည်တဲ့အတ္တကြလို့ရှိရင် तू ကကြတော့ပါစစ်လို့ခေါ်တယ်အဲ့တော့အဲ့ဒီခါလေးပြောပြနေတယ်မင်းတို့ကတော့ညံလွာတော့ကြီးကြီးတက်မြင့်တက်သွားတယ်ဆိုတဲ့သဘောပြောတာပါပြောပြအဲ့တော့မင်းတို့စစ်ခွေအုပ်စုတွေကဘလို့အစ်မရှိတယ်ဆိုလို့ရှိရင်ကြားသိညင်သိအစ်မပဲရှိတယ်နော်အဲ့ဒါကြောင့်မင်းတို့ခွန်တန်လိုကောင်မျိုးမင်းတို့ကတော့ပြီးတော့ညီမတွေတမီးတွေပေးအိတ်နေတယ်ဆိုတာไอ้โกโยกายาเปียวเปียวว่ะเป็นได้หรอวะเนี่ยตะไลสันสุดะอติเสกโกสุดะတော့ไอ้เนี่ยมาနေเนี่ยဆိုတော့တကြောင် तू ก็တော့ไอ้ဟာเนี่ยဆက်ဆက်ပြီးจ้ามิมิมิตีมิတော့แท้ပြောတာဖြစ်มาပါကျွန်တော်ก็တော့ဒီควอนตัมนี่ပါดิตลอดยกซู้ป략ได้หนูวะยาပါရှိတယ်အဲ့တော့ဒီควอนตัมလို့အနေထားပုံစံယူဟာယုတ်ဖို့ဆိုတော့ support လာကြတဲ့ဆောက်ယူပါကဆိုပြီးတော့တွေးလို့ရနေပါပြီဒီအနေထားယူတော့မှဟိုအကောပိုးပြီးတွားနေရတဲ့အနေထားဆိုတဲ့လူတွေလည်းရှိသေးတယ်။အာတော်တော်ရုပ်ဆိုးပါတယ်ဗျာ။ပြောရင်လည်းကိုယ်နိုင်ငံလူကိုယ်ပေါက်ကိုလက်ထောင်းသလိုပါပဲ။အောင်မင်းတို့ကိုထောက်ခံနေတဲ့ကောင်တွေအားလုံးဒီ internet job မဖြစ်ဘူး။ knowledge မရှိဘူး။အဲ့ဒါကြောင့်မို့အာယုံဘယ်လို concept တိဆိုတဲ့ level အစ်မမရောက်ဘူး။ဥမာဟဲ့ဒါကတော့ပဋိသတ္တရလို့လက်ညှိုးထိုးပြီးပုံပြလိုက်တိုင်းမှန်တယ်မှန်တယ်ဆိုပြီးတော့မှနော်။ဒါတော်တော်ကြီးကြီးကြီးပေါက်လာတဲ့ဆိုတဲ့အနေထားဖြစ်နေတယ်။အဲ့တော့အောင်မင်းတို့အစီအစဉ်ကလေးတော့ပြင်ဝိုင်းသူပြောနေတယ်လက်ညှိုးထိုးလိန်နဲ့တာမန်နော်အောင်မင်းတို့အစဉ်ဒီလက်ညှိုးထိုးလိန်နဲ့တာမန်လမ်းဘေးမွေအလယ်မဲဆရာစောက်တီတော့ပဲရှိတယ်အောင်မင်းတို့အဲ့တရိုးစောတို့အုပ်စုတွေအဲ့စောက်တီတမ်းမတူလို့သူ့လောက်လောက်ချိတ်တာအဲ့ဒီအုပ်စုတွေကိုထောက်ခံနေတဲ့သူတွေဒီဘယ်အစ်င့်လဲဆိုလို့ရှိရင်အုံနောက်လေဘယ်ကတလိဆန်အစ်င့်ရဲ့ဖြစ်ုံလောက်အစ်င့်ရဲ့ပဲရှိအဲ့တော့မင်းတို့စစ်အုပ်စုကိုထောက်ခံနေတယ်အာနာရှင်ပါအာနာရှင်ပါဆိုပြီးတော့မှဒါရီအာနာရှင်ဖြစ်တဲ့အစွဲထုတ်ပြနေတာတော့မှမင်းတို့ကဒါအာနာရှင်မဟုတ်ဘူးဖျားလို့မင်းတို့တွေးနေတဲ့ကဒီကိုတော့မင်းတို့ရဲ့အတွေးခေါ်ကတလိဆန်အစ်င့်မှာတော့ဖြစ်သွားတယ်အဲ့တော့အဲ့ဒါကြောင့်မို့မင်းတို့ရဲ့အတွေးခေါ်ကတလိဆန်အစ်င့်မှာဖြစ်နေတဲ့အတွက်ကြောင့်မို့ตามันอเส้นเอาชื่อแต่อ๋องมิ้นโนอ่ะมิ้นโนเล่นรู้ยาเลยอ่ะไอ้ลูกမျိုးนี่ไม่ผิดสิครับเนาะเยอะอ่ะโอ้โหตุฎะฤาโชว์แชร์ให้ลงลงไปนี่ล่ะป่ะเนาะเออสิดีอ๋องมิ้นโนตะโรซ้อโนทอดแผ่นในอุสุฤามิ้นโนอ่ะอ๋องมิ้นโนตะโรซ้อโนสู่แล้วกองนี้ดีกองนี้ไอ้ตีมุเลเวลต้วยขอซินซ้าနိုင်ซ้านก็หลุผิดยงหลอกเว้ยရှိတယ်หลุผิดยงหลอกเว้ยရှိတယ်กองนี้โมมิ้นโนอ่ะทอดกันอ้าไปนี่เลยสู่อ่ะมิ้นโนอ่ะตะไลษันอเส้นผิดตัวไปเออကိုယ်ဆွဲလို့မျိုးလူမျိုးကတာမန်အစ်င့်လောက်ရှိတဲ့ကောင်မျိုးနဲ့ဒီဘိတ်လှုပ်ဖို့မလိုဘူး
ตัวละลาပြီးတော့ဆွေးတွေးဖို့ဆွေးနွေးဖို့ဆွေးနွေးဖို့ဆိုတော့အရင်ကတည်းကနေကျွန်တော်တို့ကြားနေရပါတယ်ခေါ်တန်နေဒါနောက်ပိုင်းမှာသူတို့အလုပ်များတော့ကျွန်တော်လက်ဒီဟိုရွေးရှင်မလုပ်ဖြစ်တဲ့အတွက်ကြောင့်ဒါတွေမတင်ဖြစ်တော့တာပါကျွန်တော်အမှန်ပြီးဒီမှာတော့တင်ခဲ့ပါတယ်အဲ့ဒီတော့လည်းအဲ့လိုပဲလိုင်းလွင်နေတန်းတန်းနဲ့လာဆွေးနွေးဖို့ဆွေးနွေးဖို့လာခဲ့ပါ냐ဆိုပြီးတော့ပြ
ဟုတ်ဒီပိတ်လောက်เสียမလို့ဘူးဘာဖြစ်လို့လဲဆိုရင်ဒီပိတ်ဘာမှဒီပိတ်ဒီပိတ်တော့ဘာလို့မျိုးတော်တော်တတိယဟုတ်ဘူးကိုယ်စက်တော့တော်တော်ကောင်းလိုက်ရှင်ဒီမိုကရေစီအတွက်အဖြေရလာမှာမဟုတ်ဘူးအဲ့ဒါကြောင့်မို့လေဗယ်လမ်းကြောင်းတစ်ကြောင်းပေးပြီးတော့ဆွဲတင်ရတာဒီဘိတ်ဟုတ်ပါတယ်ဒါဒီဘိတ်ရဲ့ပုံစံနဲ့ဆွဲတင်ကိုဆွေးနွေးတာမဟုတ်ပဲနဲ့တယောက်နဲ့တယောက်ရန်ဖြစ်မဲ့ဆွေးနွေးမှုမျိုးသူပြောနေတာဖြစ်ပါတယ်ဒီဘိတ်ရဲ့ပုံစံကကြတော့အကြောင်းအရာတစ်ခုပေါ်မှာအဖြေတစ်ခုထွက်လာဖို့အတွက်လမ်းစားဖော်ပေးတဲ့ဆွေးနွေးမှုမျိုးဖြစ်ပါတယ်အောင်မင်းတို့အဲ့ဒီအုပ်စုတွေပေါ့နော်အောင်မင်းတို့အဲ့ဒီစစ်လော်ဘီအုပ်စုတစ်ခုလုံးကလည်းညှို့ထိုးလိန်စားနေတဲ့လမ်းမင်းကိုအရင်ကတည်းကတော့လာဆွေးနွေးပေါ့ကောင်တွေကိုကိုယ်စွဲကဘေးမလုချင်တာဖြစ်ပါတယ်အဲ့ဒီကောင်တွေကိုထောက်ခံနေတဲ့လူတွေအားလုံးဒီတိမှုလည်းပဲအစ်စ်အနေဆုံးအစ်စ်မှာလူဖြစ်အောင်လို့တီးတဲ့ကောင်တွေကိုထောက်ခံနေတဲ့ကောင်တွေဒီဟိုဘယ်လိုလဲမင်းတို့ဒီတလိဆန်အစ်စ်မဲရှိတယ်လူအစ်စ်မရှိဘူးဒါလူတင်ငန်းတော့ပေးနေပါတော့နော်ထိတွေ့ခံစားရင်တည်တည်တယ်ဟုတ်မလားရက်ဆက်တယ်ဆိုရက်ဆက်တယ်တည်တယ်နာကျင်တယ်ဆိုနာကျင်တယ်တည်တယ်မင်းတို့စေအုပ်စုကိုထောက်ခံနေရဲဆိုတာမင်းတို့မျက်စိကနေမြင်တဲ့နာကျင်တယ်ဆိုနာကျင်တယ်ရက်ဆက်တယ်ဆိုရက်ဆက်တယ်တနာတယ်ဆိုတနာတယ်ဝမ်းနေတယ်ဆိုဝမ်းနေတယ်အဲ့လိုတောင်းတော့မခံစားတတ်တော့တဲ့အစ်စ်မင်းတို့ကဖြစ်နေပြီအဲ့တော့မင်းတို့ရဲ့အစ်စ်ကတလိဆန်အစ်စ်ပဲဖြစ်တယ်မင်းတို့အားကိုးယုံကြည်နေတယ်ဆိုတော့ကောင်းနေကနိုင်နာတော့တည်တင်ပါတယ်ဗောနော်နိုင်နာတော့တည်တင်တယ်ဟိုကိုထီထီရာထီတင်တယ်အခုလိုမျိုးဟိုကကိုဘလိုင်းဟိုရှေ့တန်းလေးပိုက်ပို့ပြီးတော့ဒီလိုတိုက်ခိုက်ခက်ခဲနေတယ်ဟိုဘက်လူတွေဘာလုပ်နေလဲဆိုတာလည်းပြန်တွေးတင်တယ်ရှင်းပြောရင်ကိုဘာကြောင့်တိုက်ရလဲဆိုတာတော့တည်တင်ပါတယ်ကြာဟိုတိမြင့်ခံစားအစ်စ်တော့ပဲရှိပြီးတော့မင်းတို့ကိုဘယ်လိုမျိုးပြောရမလဲလိန်စားနေတာပေါ့နော်မင်းတို့ကိုလိန်ပြီးတော့မှလိန်လည်းလဲပြားနေတာမင်းတို့ဘယ်လိုပြောရမလဲအောင်မင်းတို့တော်လို့မဟုတ်ဘူးမင်းတို့ညံ့လို့အဲ့စစ်ဘောမတွေကိုထောက်ခံတဲ့လူတွေကမင်းတို့ကိုမင်းတို့ပြန်တွေးကြည့်ငါတို့အောင်မင်းပြောတာကိုဘာကြောင့်ယုံတာလဲအောင်မင်းကအရန်တော်နေလို့လားသတို့စောကြီးကအရန်တော်နေလို့လားအဲ့ဘောမအုပ်စုတွေကြော်မျိုးထုတ်လာပါလေအဲ့ကြော်မျိုးမင်းအကောင်မင်းမလို့မင်းမရတကယ်မင်းမလို့မင်းမရဆောင်းဆောင်းမြောင်းမြောင်းတကယ်ကိုပြောနေတယ်လူဒီကြော်မျိုးမင်းတို့ပါလို့ဆိုတာတကယ်ကတည်င်းကိုဟိုဟိုတီတီမိမိလေကျွန်တော်တို့လည်းမပြောတတ်ပါဘူးဒါပေမဲ့သူ့လိုမျိုးတော့မရွက်မဆောင်းပါဘူးသူ့လိုမျိုးမင်းမလို့မင်းမရတကယ်ပါပဲကိုယ်စွဲပြောရမှန်းတယ်အဲအဲ့လိုမျိုးဒါလည်းတည်င်းသမားဆိုပဲကျွန်တော်တို့ကတည်င်းသမားမဟုတ်ဘူးနော်ဒီနေ့မှာကျွန်တော်လည်းပြောချင်တယ်ကျွန်တော်တည်င်းသမားမဟုတ်ဘူးရှင်းရှင်းပြောရင်ကျွန်တော်ဒီမြန်မာလူမျိုးတစ်လိုက်ရင်းနဲ့ဒီမိုကရေစီအရေးအတွက်ပြည်သူအတန်အနေနဲ့နှီးတဲ့အာတက်လိုက်တဲ့ဘက်ကဝင်ပါနေတဲ့ဖြစ်ပါတယ်ဒါကျွန်တော်တည်င်းသမားလိုမျိုးကျွန်တော်မှတည်င်းလိုက်ဖို့တဲ့ဒီအဖွဲ့အစည်းပိုင်းမရှိပါဘူးဒါကျွန်တော်တင်ဆက်တက်တယ်လို့တင်ဆက်နိုင်တယ်လို့အာပြီးရင်ဒီထောက်ပတ်ဖို့အတွက်ထောက်ဖို့အတွက်ပြီးရင်ဝန်ဆာအတွက်အဲ့နှစ်ခုအတွက်ကျွန်တော်ရုံးလာဖြစ်ပါတယ်ကျန်တဲ့အပိုင်းဒီမှာတော့ဒါကျွန်တော်ဟိုတရင်အတမအနေနဲ့ကျွန်တော်အတိအကျတင်ဆက်ပေးလို့မတက်ပါဘူးလေးလာနေတာတော့ဒီထက်မြောက်ပါဘူးဒါပေမဲ့ဒီတရင်တမဖက်ကိုကျွန်တော်အဖွဲ့စည်းနဲ့လုံးဝရရဖြစ်အတွက်ကြောင့်ကျွန်တော်မလုပ်တာဖြစ်ပါတယ်ဒါကိုကျော်မျိုးမင်းတို့ဒီ MP နီယူတို့ပါလို့ဆိုတာဒါအောင်မင်းတို့ပါလို့ဆိုတာတကယ်တော့ဒါဟိုဘက်နေမွေးထားတဲ့ဒီ Pro Agenda Lobby Lobby တိတက်လုပ်ထားတဲ့အဖွဲ့တွေဖြစ်ပါတယ်တို့ရဲ့အုံနောက် level ကတာမန် level ထက်တော့နေကြလဲတိရစ္ဆာန်အစ်စ်မှာသွားပြီးတော့မှဖြစ်စစ်တိုက်တဲ့ခါကျရင်တစ်ဖက်ရန်သူဖက်ကိုလည်းပြန်ကြည့်ရသေးတယ်တစ်ဖက်ရန်သူဖက်ကအချင်းတွေတော်တော်ဆိုးနေပြီဆိုရင်ဒါတိုက်လို့ရတဲ့အနေထားမဟုတ်တော့ဘူး။သူကသာသူရှုံးသွားမယ်ဆိုတော့ရှိတယ်။ဒီအခုဒီကျွန်တော်ဟီရိုရှိမားနဲ့ဒီဟိုဟာအနုမြုပ်ဘုတ်ကျဲဝါးကိစ္စမှာလည်းဒါဟာအနုမြုပ်ဘုတ်ကျဲလို့ရှုံးတာမဟုတ်ပဲနဲ့ဒီမကြခင်ရက်ပိုင်းအတွင်းမှာကိုပါလက်နဲ့ချဖို့ရှိနေတယ်။ဘာဖြစ်လို့ဆိုရင်ဒီအာတပ်ပေါင်းစုရဒီဖက်ရောက်လာပြီဖြီထားလိုက်ရပြီဒီဖက်ဝင်လာနေပြီအတွက်ကြောင့်အနုမီဘုံမကျဲလက်ဖြစ်တဲ့ဆိုတဲ့အနေထားမျိုးကိုအခုမှပြန်တုတ်တက်ပြီးတော့ထွက်လာတဲ့တဲ့င်းတွေလည်းရှိပါတယ်အခုအဲ့လိုမျိုးအနေထားပဲတဖက်ရသူအနေထားပြိုနေပြီလားပြည့်နေပြီလားဆိုတာကိုလည်းကျွန်တော်ဖက်တုတ်တက်ပါတယ်အဲ့လိုမျိုးဟာကိုပြီသူဖက်ကိုဒါထိဖို့အဝေးပါပဲဘာပြောမှမယ်လူတွေကတက်ရှိအားလုံးကိုတက်တော်လို့ခေါ်တယ်အဲ့ဒီမှာမှတက်ရှိတွေရဲ့အုံနောက် level အစ်စ်နဲ့တွေးခေါ်စဉ်းစားနိုင်စွမ်းကိုပြန်ပြီးပိုင်းခြားတဲ့အခါမှာတလိဆန်နဲ့လူဆိုပြီးတော့မှပြန်ပြီးတော့မှခွဲခြားထားတယ်အဲ့တော့မင်းတို့ရဲ့အုံတော့တွေးတော့နိုင်စွမ်းကကျွန်တော်မြင်တာကတော့ဟိုရက်စတာကိုရက်စတာလို့မမြင်ဘူးအာနာရှင်ကိုအာနာရှင်လို့မမြင်ဘူးအကောင်းတော့ပြောတာဆိုတော့မင်းတို့ကတလိဆန်အစ်စ်မှာပဲရှိတယ်ဥမာခွေးလေးတွေဆိုပါဆိုပါ
ခွေးလေးရတဲ့လမ်းကြောင်းတိုင်းပဲသွားတက်တဲ့လူကတော့ဘုရားသခင်ကလူဆိုးလားလူရောက်မှာလားစေသမားလားဘိန်းသမားလားတခိုးလားဘာလားသူတို့မသိဘူးသူတို့တခင်ဆိုရင်ပြီးရောသူတို့ချစ်တယ်အဲ့ဒါဒီတိရစ္ဆာန်ကြီးရဲ့တဘာဝဒီဥစ္စာလည်းတော်တော်ဆိုးရောဒါနေ့ရှင်လမ်းကြောင်းဒါပြုပြင်ရမယ်ဒါ brain wash လောက်ရမယ်ဟိုဟာတွေဖြစ်သွားပါပြီဒါတွေကဟိုတင်ကားစားအနေနဲ့260 290လောက်တင်လာခဲ့ရတဲ့ဒီအစီအစဉ်လာရှင်းရှင်းပြောဆိုရင်အဖိုးနဲ့မြေဒီတက်တန်း300ဆင်းလောက်กว่าသွားတဲ့ဒီအယူဆတွေအတွေးခေါ်တွေဖြစ်နေပါပြီကျွန်တော်တို့ဒီအခုပြီးလောက်ခဲ့တဲ့9နှစ်လောက်မှမြင်ခဲ့ရတဲ့ဒီမိုကရေစီအရေးလေးတောင်မှပဲဒါလေးကိုကြော်ပြီးတော့တွားလို့ရပါတယ်ခင်ဗျားတို့အဲ့ဖက်ကနေပြီးတော့တွေးကြည့်တာမှသိတယ်ကိုယ်အနေထားကိုယ်စစ်တန်းကဒီဘဝမှာဒီအချိန်မှာဒီအသက်ရွယ်မှာဒီလောက်နဲ့တည်မှာလားဒီလောက်နဲ့ပဲနေမှာလားဆိုပြီးတော့တွေးကြည့်ပါဒီအတိုင်းဝိုင်းကြားထဲမှာပဲဒါစားမလားပျော်နေမလားဒီဟိုကျင်းနေနေမလားပေါ့ဗျာခင်ဗျားတို့မျောနေချက်ဒါပဲလားခင်ဗျားတို့မိန်းမတွေခင်ဗျားတို့သားသမီးတွေကတော့လာမဲ့အရေးကြီးတာဒါပဲလားဆိုပြီးတော့ပြန်တွေးရမှာဒါတွေကမတွေးဘဲနေလို့ရှိရင်ခင်ဗျားတို့ကျွန်တော်တို့အတိုင်းဝိုင်းဒါဖြည်းဖြည်းနဲ့ပြက်စီးပြီးတော့ရှင်းပြရင်ပျောက်ဆိုးသွားနိုင်မယ်အဲ့တော့မင်းတို့ရဲ့အတွေးကောပါလဲဆိုလို့ရှိရင်မင်းအွန်လိုင်းကမင်းတို့တခင်လို့မင်းတို့တွေးထားတယ်တော့အာနာရှင်ကမင်းတို့တခင်လို့မင်းတို့တွေးထားတဲ့အတွက်ကြောင့်မင်းတို့သူမှားမှားမှန်မှန်မင်းတို့မသိတော့ဘူးဝိပံမပိုင်းခြားနိုင်တော့ဘူးလူတယောက်ရဲ့သိမြင်ခံစားနိုင်တဲ့အစစ်တောင်နေပြီးတော့မှသူ့ကိုအားကိုးယုံကြည်နေရဆိုတာမင်းတို့ရဲ့အတွေးကောကတိရစ္ဆာန်အစစ်ပဲရှိတယ်။အဲ့တော့မင်းတို့လိန်နေတဲ့အောင်မင်းတို့ကလူဖြစ်ရုံတော့အတွေးပဲရှိတယ်။ပြောင်းလိန်နေတာတော့အောင်မင်းတို့ဘာလို့ပြောင်းလိန်နေတာမပြောနဲ့။ဒါဖြစ်လို့လေ level မတူလို့။ Okay ကျွန်တော်ပြောချင်တာဒါလောက်ပါပဲ။ပြောင်းလိန်နေတဲ့ဥစ္စာကိုလည်းသိပါတယ်ဘလို့အနေထားဆိုလည်းသိပါတယ်။ဒီထောက်ခံတဲ့လူတွေလည်းသိပါတယ်နော်။တော့အနေထားတော့မှာပဲခင်ဗျားတို့ကတော့ရှင်းပြရဲသူ့ဖက်ကိုဖက်စဉ်းစားမှာဖြစ်ပါတယ်အဲ့လိုမျိုးတော့မစဉ်းစားနိုင်ပဲနဲ့ချိန်မိတ်ထောက်ခံနေကြရဲဆိုတော့မကြခင်မှာဒီအခုဆေးရည်အနေထားရကျွန်တော်ပြီးရင်တင်ပေးပါမယ်ဆေးရည်ခြုံငုံကြည့်လိုက်တဲ့ဆိုရင်ခင်ဗျားတို့အနေထားဘယ်လိုဖြစ်နေပြီလဲဒီပြီးတော့မှတချို့ပြောင်းရွှေ့ဖို့အတွက်အထောက်အကူပြင်နေကြပြီဆိုတော့ဒီကျွန်တော်မပြောချင်ဘူးဒါကိုအတိအကျပြောရင်ဒါ UNG ရဲ့ view ဟာတဲ့ကိုတဝက်တချို့ပေါ်လာမယ့်အနေထားရှိနေလို့ကျွန်တော်မပြောဘူးခင်ဗျားတို့ကြောက်ဖက်ပေါ့ဝင်မိုင်90လောက်ပဲပေါ်တော့နေပြီးတော့ဖက်ကအခြေသွားလိုက်ပြီဆိုတော့တီးဖို့လိုနေပါပြီ Okay မိတ်ဆွေတို့အားလုံးဘယ်လိုမြင်လဲ comment မှာ mark ပေးကြပါဦးကျွန်တော်ဒီ video ကိုကြိုက်နေတဲ့ဆိုရင်လည်း like ပေးခဲ့ကြပါဦးဗျာကျွန်တော် channel ကို subscribe လုပ်ထားပေးဖို့တောင်းဆိုချင်ပါတယ် Okay နောက် video မှာပြန်တွေ့ပါမယ်